စကိုင်းမြို့မှဈေးတွင်ရှိဈေးဆိုင်ဖွင့်လှစ်သူများအလုံးဒီဇင်ဘာ24ရက်တွင်ကိုဗစ်ကာဝေးဆေးလာရောက်ထိုးနှံကြရန်နှိုးဆော်ထားပြီးစည်ရင်းကောက်ယူမှုများပြုလုပ်လျက်ရှိကြောင်းသိရပါသည်။ဈေးဆိုင်ရှင်များအနေဖြင့်ယင်းသို့ကိုဗစ်ကာဝေးဆေးလာရောက်ထိုးနှံရာတွင်မှတ်ပုံနေယူဆောင်၍ထိုးနှံရမည်ဟုလိုင်းလံနှိုးဆော်ထားကြောင်းသိရပါသည်။ကာဝေးဆေးထိုးနှံခြင်းမရှိတဲ့ဈေးဆိုင်များကိုဆက်လက်ဖွင့်လှစ်ရောင်းချခွင့်ပြုမှာမဟုတ်ကြောင်းဈေးဆိုင်ရှင်များထံမှသိရပါသည်။ဈေးထဲမှာကိုဗစ်ကာဝေးဆေးလာထိုးဖို့လိုင်းလံအသည့်ပေးပြီးဆိုင်မှာလည်းစည်ရင်းလာကောက်သွားတယ်။ဒီဇင်ဘာ24ရက်နေ့မှာမှတ်ပုံတင်ပြီးဈေးပေါ်တက်မှာလာထိုးလို့ရတဲ့အကြောင်းလော့စပီကာနဲ့နေတိုင်းအော်နေတာကာဝေးဈေးမထိုးရတဲ့ဆိုင်တွေကိုမဖွင့်ရဘူးလို့လည်းကြားတယ်လို့သခိုင်းမျိုးမဈေးအတွင်းရှိဈေးဆိုင်ရှင်တဦးကပြောကြားခဲ့ပါတယ်။သခိုင်းမျိုးမဈေးမှာလက်ရှိတွင်နံနက်6နာရီခွဲမှမွန်းလယ်7နာရီထိသာဖွင့်လှစ်ခွင့်ပြုထားကြောင်းဈေးသည်တဦးကပြောကြားပါတယ်။သခိုင်းမျိုးတွင်လက်ရှိကိုဗစ်ကာဝေးဈေးထိုးနှံမှုကိုမြို့တော်ခန်းမတွင်အပတ်စဉ်ထိုးနှံမှုများပြုလုပ်လျက်ရှိကြောင်းသိရပါတယ်။